ကနဦးထောက်ပန်းနေတာကလက်နက်ငင်၅လက်တဲအဲ့ဒီအကြောင်းကိုကျွန်တော်ကျွန်တော်လူတို့ကိုချမပြဘဲနဲ့ဖုံးထားခဲ့တာရှိတယ်ကျွန်တော်အနေနဲ့မကြေနပ်တဲ့အကြောင်းကိုတော့ပြောပြမိအဲ့ဒီလက်နက်ငင်၅လက်ကဘလို့ရလာတဲ့ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြအဲ့ဒီမှာကျွန်တော်တို့၂၀၂၀တက်မှယောက်ပိုင်းကိုလက်နက်သွာဝဲလူတွေတွေလည်းစိတ်ရှိသီးခံပြီးတော့နားထောင်စေခြင်းနဲ့ဒီမှာစိတ်မရှိတဲ့လူတွေကတော့ခုပါနဲ့ကို ဒီကမှာအေးအေးဆေးဆေးကိုနှာထောင်ရင်လည်းနားကိုဖြတ်ပြီးတော့နားထောင်လို့ရပါတယ်နော်။ကျွန်တော်ကြကြနနာရှင်းပြမှရမယ်။အဲ့ဒါမှလည်းပြည်သူတွေပို့ပြီးတော့ငါတို့အစိုးရကဘလို့လဲဆိုတာပို့ပြီးသိလာလိုက်။နော်။ငါတို့အစိုးရဆိုတာအထက်ပေါ့ဗျာ။အော်အစိုးရလို့ပြောရင်မကောင်းဘူးကျွန်တော်လည်းစကားလွန်လွန်သွားတယ်။အဲ့ဒီအစိုးရတွေကပုပ်ကိုတချို့ကပေါ့။ဘလို့လူတွေလဲဆိုတာကိုကျွန်တော်တို့ပြည်သူတွေသိလာလိုက်။အစိုးရတည်းအလုံးမကောင်းဘူးလို့ကျွန်တော်ပြောနေတာလည်းမဟုတ်ဘူး။နော်ဒီအစိုးရမရှိလို့မရဘူးဆိုတာလည်းမဟုတ်ဘူး။ ဒီအစိုးရကိုကျွန်တော်တို့လဲလိုချင်တယ်ကျွန်တော်ဟိုနေ့အပြောသလိုကျွန်တော်တို့ပြည်သူအစိုးရမလို့ကျွန်တော်သူများတစ်ဘိုးချစ်တယ်မအားတာရှိနော်ပြင်ဖို့လိုရမယ်လို့ပြောတယ်အခုလဲဒီဒီအแทးကပေါ့ထားတော့ MOD တဲ့အပုပ်ကိုတချို့အကြောင်းကိုကျွန်တော်ပြောပြမှာဒီလက်နက်၅လန့်နဲ့ဆက်ဆက်ပြီးတော့သူပြောသွားတဲ့နံပါတ်1အချက်အချက်အแทးမှာလက်နက်၅လဲရတယ်ဆိုတာကမြောက်ပိုင်းမှာကျွန်တော်တို့လက်နက်သွားဝယ်တယ်နော်လက်နက်သွားဝယ်တော့လူရင်းပြောရင်3300တောင်းကျော်လောက်ကုန်နေဗျာအဲ့မနစ်က2020တန်းကွာ3300တောင်းကျော်လောက်ကုန်နေ တဲ့3000000တရားလောက်ကုန်နေအဲ့ဒီမှာကျွန်တော်ဝယ်တာလက်နက်20လက်ပေါ့အဲ့ဒီမှာငှားလက်ပါလာတယ်ပါလာတယ်ပုံကဒီလိုမျိုးလက်နက်ဝယ်လွတ်လိုက်တဲ့ကျွန်တော်ရပြင်ပဆက်စံရတာဝန်ခံဆိုတာကနန္ဒအခုတော့ပုံမှန်ခွေးစီရောက်နေပြင်ပဆက်စံရတာဝန်ခံနန္ဒကိုအဲ့ဒီအဝယ်လွတ်လိုက်တဲ့အခါကျတော့အော်လက်နက်ဝယ်တဲ့နန္ဒကနေပြီးတော့ကျွန်တော်ကိုလှမ်းပြောတယ်အကိုကြီးတဲ့စိတ်မကောင်းစရာပဲကျွန်တော်ကျွန်တော်တို့လက်နက်ဝယ်ရတာက MOD ကတာဝန်ခံခန့်ထားတယ် လက်နဲ့တာဝန်ကန်ခန့်ထားတဲ့အလဲပိုင်းတိုင်းတာဝန်ကန်နေစီကသူတို့ကိုတောင်နေတဲ့ကထုတ်ရောက်တာအတခြားမှလည်းသူတို့အဲ့လိုရောင်းနေတာရှိတယ်ကျွန်တော်ကိုတိုင်ကျွန်တော်တို့ကိုတိုင်အဲ့ဒီမှာဝယ်ခဲ့ရတာကျွန်တော်အန်အောသွားဟာဟုတ်ရလားဗောဟုတ်တယ်အကိုနော်သူတို့တွေကတော်တော်လည်းချမ်းသာနေပြီအဲ့ဒါဘယ်လိုုံးဆိုတော့အကိုမကြားဘူးလားဗျာဆောစောကဒီဒီอืมအဲ့ဒီဘက်ပိုင်းမှာနော် PDF တွေကိုအဂျိုးနဲ့တုတ်ပြီးတော့နေဗူလှမ်းထားရတယ်ဆိုတဲ့တယောက်အခုလည်း พอนี้ตะคู่เนี่ยข้องหางผิดนี่บาดไอ้ห่าก็เปลี่ยนชาเจนชาจิจ้ะจนนามเหมอก็ไม่เบ้อดอกไอ้อภเฝอซี้เนี่ยโกรองนี่แท้ก็นี่เวรยะเลยสุภิแล้วไอ้นันทาก็หล่นเปาะล่ะเอรากะอเลบายใต้ดาวงานนี่ผิดนี่แห่ไอ้นี่มาจนเรากะอันแลอออ้อดွားเลย MOD โกหล่นไปใต้นี่ไอ้ตรงอ่ะโกหน่อยทุออกโกหน่อยทุออกเฮ้ดีโหลดีโหลเว้ยลักษณะดิกะดีโหลนี่ไอ้โหลแก่ไปยောင်းနေจ่าเลยบ่เนาะแก่ไปยောင်းနေจ่าเลยเนาะ ကြူဇီယာအခုကျွန်တော်ရဲပေါ59လက်ထုတ်ပြီးနော်မဟုတ်ပါဘူးငင်းလို့လည်းမရဘူးကျွန်တော်ကိုယ်တိုင်ဝယ်ခဲ့ရတာကျွန်တော်ရဲပေါအဲ့ဒီဘက်မှာရောက်နေတယ်ခင်ဗျားတို့အဲ့ဒါလေးကိုထိန်းသိမ်းပေးပါဆိုပြီးကျွန်တော်ကလည်းမပန်းနိုင်ဘူးသွားပြောလိုက်တာသွားပြောလိုက်တော့ဟုတ်ပါပြီခုနကကျွန်တော်အဲ့ဒီအဲ့ဒီကိစ္စကဘာမှမပူနဲ့တော့ကျွန်တော်ထိန်းသိမ်းပေးမယ်ကျွန်တော်တို့အစီအယံလုပ်ပေးမယ်ဆိုပြီးတော့ကိုနိုင်ထူအောင်ကျွန်တော်ပြောလာတယ်ပြောပြီးတော့အဲ့ဒီကိစ္စကအော်ကျွန်တော်လည်းထပ်ထပ်ပြောပြတာပေါ့ဒီကိစ္စကအန္တရာယ်ရှိတယ်နော်ဒီတာဝန်ခံယူထားတဲ့လူတွေက လက်နဲ့လည်းဒီလိုကဲ့ရောင်းစားနေကြတယ်။နောက်ဟိုမှာတို့ရောစေးပွားလုံးနေကြတယ်ဆိုတဲ့အကြောင်းအနန္တကျွန်တော်ချက်ချက်နန္ဒဒီမှာပြောတယ်ဗော။နောက်အဲ့ဒီမှာကိုနိုင်တို့အောင်ဖြစ်ရှင်းပေးပါမဲဆိုပြီးတော့ဟောကျွန်တော်တို့20လက်ဝယ်တယ်အแทမှာစိတ်ချင်တော့အဲ့ဒီတောင်းကငါးလက်ပေးလိုက်တယ်။နောက်အဲ့ဒီအဲ့ဒီကျွန်တော်တို့ဝယ်ရတဲ့ထဲကနေပြီးတော့နော်။အဲ့ရောင်းတာကလည်းအဲ့ဒီအလဲပိုင်းတိုင်းတာဝန်ပဲ။အဲကျွန်တော်တို့ nga lat pe lai da mai janaw a ni ne janaw a elo le pe aun ne la janaw ya ma twa nai yo da ma hout da ga do ma hout da be maw bu no ko nai thu aun belo be pye pye di keisa ga do khmyar lo a sin pi aun si sin ma elo myo ni pye ni no janaw lo lat ma khan nai mu no no ho janaw lo lat nat de ja do di bat ma ja do ma yaw hu ho ma ho ma ja do a elo yaung sa ni de so da a sin ma pi bu a de ma ya ba de ko na ga ma bu ne janaw ya aun shin be me so bi belo shin lai de le so do ကျွန်တော်ရပြန်ချရတာဝန်ခံအဲ့ဒီနန္ဒာကိုကျွန်တော် ਨੇ လည်းမနှိမ့်နိုင်မဆက်ရွယ်ပဲ ਨੇ အဲ့ဒီထဲမှာပဲအဲ့ဒီအဖွဲထဲမှာပဲထောက်ဖို့တာဝန်ခံလက်နက်ထောက်ဖို့တာဝန်ခံဆိုပြီးတော့ကျွန်တော်မသိအောင်ခန့်လိုက်တယ်ဒါကနိုင်ငံရသက်တည်နားလေတဲ့လူတွေဂုံဒီရှိတဲ့လူတွေပေါ့စီဝါရလုပ်ငန်းမှာပဲဖြစ်ဖြစ်လူမှုရလုပ်ငန်းမှာပဲဖြစ်ဖြစ်စဉ်းစားကြည့်တော့ကျွန်တော်ကိုလုံးဝအသိမပေးဘူးကျွန်တော်ကိုလုံးဝမပြောဘူးเนาะအဲ့ဒီလူကဒီလိုပြန်လာပြီလက်နက်ထောက် ละนัดดิลาปို့พี่รอเปลี่ยนตัวดิเปลี่ยนลาเก้โบ้ပြောเเละอาจะรออะจนโรงงานกิจสาชิโลเเละน่อตอหลีจาลากาจะมาตูกะไอ่มาท้าวปู่ตาวงงานผิดตัวไอ้ณันดาจน่อเเละบ่าตินมาเซ่มาเบยรอจน่อกุนัยทุออหมอบโยเเละกุนัยทุออขะเหมยโลเเละไม่ลุ้ดตินดาจน่อเเละเปียนบ่าเซ่สรรยตาวงงานมั้นตี้อะเเละขะเหมยโลอซวยะเตยอะเนเนกงดึกขารอทาจน่อโวโยบีมา ခန့်လေကျွန်တော်ကိုယ်တိုင်လက်မှတ်ထိုးပြီးတော့ပြင်ပဆက်ဆံရေးတာဝန်ခံပါဆိုပြီးတော့တစိမ့်တုံးเนี่ยကျွန်တော်လက်တစိမ့်တုံးတော့မပါဘူးကျွန်တော်လက်မှတ် ਨੇ လိုโก้เนี่ยလွတ်လိုက်လွတ်ထားရတဲ့လူတယောက်ခင်ဗျားတို့เนี่ยလဲချိတ်ဆက်ပေးတာပြီတာဒါကျွန်တော်ရပြင်ပဆက်ဆံရေးတာဝန်ခံမှာဆိုပြီးချိတ်ဆက်ပေးတာပြီခင်ဗျားတို့ရဲ့အဲ့လိုမျိုးထောက်ဖို့ခန့်ကျင်နေတယ်ဆိုတော့ခင်ဗျားကျွန်တော်ကိုအတိုင်ပြောရမယ်လေဆိုပြီးကျွန်တော်ပြောလိုက်တယ်အဲ့ဒီမှာအဲ့ဒီနန္ဒဘယ်လိုတော်လဲတော့မသိဘူးတလာခွဲလောက်ပဲအဲ့ဒီမှာခံလိုက်တယ်နော်တဲခိုကန်းမှာ ကိုဒီပါသွားပြီအဲ့ဒါကျွန်တော်စကားကျွန်တော်တာဝန်ယူတဲ့ပြည်သူတွေကိုပါကိုပဲနားလေသလိုသုံးသက်အဲ့ဒီလက်နက်ငားလက်နဲ့ပတ်သက်ပြီးကျွန်တော်ပြောပြ Okay Okay အော်ဒီကဟိုគេစားရပါဘူးသူကျគេစားရကောကျွန်တော်တို့ဒီဟိုထောက်ပို့ဆိုတဲ့ဆိုတဲ့ကိစ္စတောက်ပြီးပြခဲ့တဲ့ဟိုကျွန်တော်တို့ဒီပေါ်ကုတ်ကုန်လည်းပတ်သက်တဲ့ဟာပါလေဟိုဒီပေါ့တော့ဟိုလဲပေါ့အာကျွန်တော်တို့ဒီထောက်ပို့လုပ်ငန်းတွေအနေနဲ့ပတ်သက်ပြီးတော့လည်း အဲဒီသမိုင်းအခြေအနေရှိတယ်။အဲတခြားပေါ်တောင်နဲရေပေါ်တွေကကူညီခဲ့တဲ့ကိစ္စတွေရှိပါတယ်။ဒါတကဘာကျွန်တော်တို့ဒီရမပင်ခေတ်ရာအတရင်ဆက်နေရေကျွန်တော်တို့ဒီတရင်ဘူးအဖြစ်လေးကျွန်တော်တို့ပေါ်ရတဲ့အကျိုးကြီးချက်ထားခဲ့တယ်။နောက်ကျွန်တော်တာဝန်ပေးခဲ့တာရှိပါတယ်။အဒီတော့ကျွန်တော်တို့ရဲ့ဒီစေရေးစိုင်းရာလိုဂတ်စ်ချက်တွေရလိုဂတ်ဘိုင်းစိုင်းရာလိုဂတ်စ်တွေရဟိုကျွန်တော်ဒီတာဝန်ပေးတဲ့ကိစ္စပဲဖြစ်ပါတယ်။ဟိုဒီရတဲ့ပတ်သက်ပြီးဟိုဘိုနာကာဆီမှာတာဝန်ထမ်းဆောင်နေဆိုရဲ့ကိစ္စတွေနဲ့ပတ်သက်တဲ့ကိစ္စတွေပါကျွန်တော်တို့သိတာမရှိဘူး။အဲတော့ဒီတရင်ဘူးအဖြစ်ဆိုးကြွပြခဲ့တာလည်းသူရ ကြပါလေဗျအဲဆိုတော့ဒါကြောင့်ဘို့လို့ကျွန်တော်တို့ကဒီကျွန်တော်တို့အနေနဲ့ဟိုဒီခေါင္ကားစီမားရှိတယ်မရှိတယ်ဆိုတော့ခေါ်ပြီးတော့အဲကျွန်တော်တို့ဒီတုံးလာမျိုးမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီဒီဆောင်ရွက်တာကသူရဲ့ဆောင်ရွက်နေတဲ့ကိစ္စရပ်ကတည်းကဒီကိစ္စရပ်ဒီမှာဂျိုဘန်ဆောင်ရွက်နေတဲ့ရေးပေါ်တူဖြစ်တယ်အဲနောက်ပြီးတော့ကျွန်တော်တို့ဆိုပါတယ်ဒီတာဝန်ထမ်းဆောင်နေတဲ့အကြောင်းကိုကျွန်တော်တို့ဒီဒီပေါ့နော်သူကအဆိုပြုထားတဲ့ဒီဖြစ်တဲ့အကြောင်းမလို့အဲကျွန်တော်တို့ဒီတက်တော်တဲ့တာဝန်တစ်ခုကိုအဲဆိုတော့ဒီထမ်းဆောင်ဖို့တာဝန်ပေးခဲ့တယ်ဆိုတော့ဒီဘုံမျိုးပဲဖြစ်ပါတယ်ကြိုဟုတ်ကဲ့အဲကျွန်တော်ကျွန်တော်တို့အအနေကတော့အဲဒါဒီကာကရှင်ရဲ့တာဝန်ယူနေတဲ့စံထားနိုင်ပဲအဲဆောင်ရွက်တဲ့ကိစ္စရပ်တွေသူရဲ့ yeah